Hello, မင်္ဂလာပါ။ဒီနေ့ lesson ကတော့ lesson 8ဖြစ်ပါတယ်။ဒီ lesson မှာ complex sentence တွေကိုအင်္ဂလိပ်လိုနဲ့မြန်မာလိုမြန်မာလိုနဲ့အင်္ဂလိပ်လိုဘယ်လိုဘာသာပြန်မယ်ဆိုတာကိုကျွန်တော်အသေးစိတ်ဒီမှာပြောပြသွားပါမယ်။ပထမဆုံးအနေနဲ့ကဒေါ်ဝန်ဆန်းစုကြည်ရဲ့ quote ဖြစ်တဲ့You should never let your fears prevent you from doing what you know is right. ဆိုတဲ့စာကြောင်းကိုဘာသာပြန်သွားမှဖြစ်ပါတယ်။ဟာဒီမှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ပုတ်တွေကိုသေချာခွဲပြထားပါတယ်။နောက်နံပါတ်1အနေနဲ့ you ဆိုတာက subject နောက်သင်လို့ဘာသာပြန်မယ်။ So should never let ဆိုတာက main verb ဖြစ်တယ်။ဘယ်တော့မှခွင့်မပြုသင့်ဘူး။never ဆိုတော့ဘယ်တော့မှ let ကခွင့်ပြုတယ် never let ဆိုတော့ခွင့်မပြုသင့်ဘူးဟုတ်နောက်တစ်ခါသူ့နောက်ကဟာဆက်တဲ့အားလုံးဒီ object clause ဖြစ်တယ်အဒီမှာကြည့်မယ်ဆိုရင် subject verb object လို့ယူဆလို့ရနော်ဒါပေမဲ့ဒီ object clause ကိုတစ်ခါပြန်ခွဲမယ်ဆိုလို့ရှင်ဒီ object clause ထဲမှာပဲနော် your fear ဆိုရဲကြောက်စိတ်အဲ့ဒါက subject ဖြစ်တယ်နော် prevent from ဆိုတာက verb ဖြစ်တယ်ဒါသူကတားဆီးတယ်တားဆီးတယ်လို့အဓိပ္ပာယ်ရတယ်နော် you ဆိုတာက object ဒီ object မှာသူက direct object ဖြစ်တယ်ဘာလို့ direct object ဖြစ်လဲဆိုတော့ prevent လောက်တာကyou ဆိုတဲ့ object ကို directly prevent လုပ်လို့ဒါပေမဲ့ဒီမှာ doing what you know is right ဆိုတာလည်း another object ပဲဒီနေရာမှာ indirect object လို့ object ဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ prevent က you ကိုပဲ prevent လုပ်တာဖြစ်တဲ့အတွက်ကြောင့်သူကဒီ doing what you know is right ဆိုတာ indirect object ဖြစ်ပါတယ်ဒါပေမဲ့ဒီမှာတစ်ခါပြန်ကြည့်ရင်သူက object က clause ဖြစ်နေပြန်တယ်ကြ clause ထဲမှာ clause ထပ်ပါလာတယ် doing what you know is right ဆိုတာ doing ဆိုတာကတော့ verb ing လုပ်ချင်းဆိုရင် noun လို့ရအဓိပ္ပာယ်ရတယ် what you know is right က object clause အဲ့ဒီမှာမှန်တယ်လို့သင်သိတော့အရာလို့ပြန်တယ်ဘာလို့လဲဆိုတော့ what ဆိုတာကဒီမှာအရာဖြစ်တယ် you က object you က subject no ကဆို is right က actually ဒီနေရာမှာ object ဖြစ်တယ်အဲ့တော့ what you know is right ဒီ clause တွေနဲ့ပတ်သက်လို့ကျွန်တော်ပြီးခဲ့တဲ့ lesson 7မှာအသေးချာပြောထားပါတယ်အဲ့တော့အဲ့ဒီမှာပြန်ကြည့်လို့ရပါတယ်เนาะ clause တွေနဲ့ပတ်သက်လို့ကျွန်တော်ဒီမှာအသေးစိတ်ထပ်မပြောတော့ပါဘူးအဲ့တော့ what you know is right ဆိုတာက object clause ဖြစ်တယ်เนาะမှန်တယ်လို့သင်သိတော့အရာလို့ဘာသာပြန်တယ်အဲ့တော့ဒီမှာအစအနေပြန်ကြည့်မယ်ဆိုရင် you ဆိုတာက main subject should not let က main verb your fears ကနေ is right အထိက object clause ဖြစ်တယ်ဟုတ်လား your fears ကနေ object is right အထိကိုတခါပြန်ကြည့်ရင် doing what you know is right က indirect object ဖြစ်တယ်အဲ့တော့ကို number 3မှာဘာသာပြန်ထားတယ်မှန်တယ်လို့သင်သိတော့အရာကိုလုပ်ချင်းအဲ့တော့နံပါတ်2မှာပြန်ထည့်တဲ့အခါကျတော့ကြောက်စိတ်ကတင့်ကိုမှန်တယ်လို့သိတော့အရာကိုလုတ်ချင်းမှတားဆီးလို့ရတယ်။အဲ့တော့ဒီ sentence တစ်ခုလုံးကိုအားလုံးပြန်ပေါင်းလိုက်ရင်နံပါတ်4ရအတိုင်းပဲ။ main subject ကတင့်၊တင့်ရရှိဆုံးမှထားတယ်။ should not let က main verb ဘတော့မခွင့်မပြုတင်ရတာကိုနောက်ဆုံးမှထားတယ်။အဲ့ကျွန်တော်ပြောဘူးသလိုပဲမြန်မာစာကြောင်းမှာ main verb တည်းကအများနဲ့နောက်ဆုံးမှရှိတယ်။အဲ့တော့ကျန်တဲ့your fears ကနေစပြီးတော့ is right အထိဟာတွေကိုကြားထဲမှာထည့်လိုက်လို့ရှိရင်နံပါတ်4အတိုင်းရပါတယ်။ You should never let your fears prevent you from doing what you know is right. ကိုပြန်လို့ရှိရင်သင်သည်ကြောက်စိတ်ကသင်ကိုမှန်တယ်လို့သိတော့အရာကိုလုပ်ချင်းမှတားဆီးသည်ကိုဘယ်တော့မှခွင့်မပြုသင့်ဘူးလို့ရပါတယ်။နောက်တစ်ခုကကျွန်တော်ဒီ news headline လေးတစ်ခုကိုအင်တာနက်မှာတွေ့ရတဲ့
တင်းကောင်းစဉ်တစ်ခုပေါ့နော်အဲ့ဒါလေးကိုကျွန်တော်ယူထားပါတယ်ဒီမှာဘာသာပြန်မှုအတွက်ကိုဆက်ပါပြောလဲဆိုတော့အစိုးရတဲ့လက်ထက်မှာဘာသာရေးလွတ်လပ်ခွင့်အခြေအနေဘယ်လိုရှိနေသလဲဆိုတာနဲ့ပတ်သက်လို့လန်ဒန်မြို့ကိုရောက်လာတဲ့ရွှေပါရမီတောရဆရာတော်ရှင်စန္ဒာဓိကာကိုကိုသက်ထွေးနိုင်က BBC စတူဒီယိုထဲမှာစုံစမ်းမေးမြန်းထားပါတွေ့ဆုံမေးမြန်းထားပါတယ်အဲ့ဒီနေရာမှာမြန်မာလိုရှိကြတာတော်တော်အဆင်ပြေပါတယ်။အတောင်ကျွန်တော်ပုတ်တည်အသေးသေးခွဲမယ်ဆိုလို့ရှိရင်ပထမဆုံးအနေနဲ့စူဝတ်ရဲ့လက်ထက်မှာဒါကပုတ်တခု။ဘာသာရေးလွတ်လပ်ခွင့်အခြေအနေဒါကနောက်တဲ့ပုတ်တခု။ဟောဘယ်လိုရှိနေသလဲဆိုတာကနောက်တဲ့ပုတ်တွေဖြစ်တယ်။အဲ့ဒီအထည်ကိုကျွန်တော်ပုတ်တခုနောက်ထပ်အစုတခုအနေနဲ့ယူလို့ရတယ်။ဆူရောင်းနဲ့ပတ်သက်လို့ဆူရောင်းနဲ့ပတ်သက်လို့ကလည်းနောက်ပုတ်တစ်ခုဖြစ်တယ်။လန်ဒန်မြို့ကိုကြွရောက်လာတဲ့ရွှေပါရမီတောရဆရာတော်အရှင်စန္ဒာဓိကာကိုဆိုတာကဟုတ်အမေး object ဖြစ်တယ်သူကအမေးခံရတဲ့ပုဂ္ဂိုလ်ကိုသက်ထွေးနိုင်ကဆိုတော့ကိုသက်ထွေးနိုင်ကမေးတဲ့သူဆိုတော့သူက subject ဖြစ်တယ်။ BBC Studio ထဲမှာဆိုတော့သူကနေရာ place ဖြစ်တယ်။ place ကိုမေးမြန်းထားပါတယ်ဆိုတော့ main verb ဖြစ်တယ်။ဟောဒီမှာ main verb ကမြန်မာစာကြောင်းမှာအမြဲနောက်ဆုံးမှာရှိအစိုးရတဲ့လက်ထက်မှာဆိုတာက time အချိန်ဖြစ်တယ်မသူ့ဘာသာပြန် during the term of new government ဆိုပြီးရတယ်ဘာသာရေးလွတ်လပ်ခွင့်အချိန်နေသူက noun phrase ဖြစ်တယ်နော်ဘာသာဒီ phrase တွေနဲ့ပတ်သက်လို့ကျွန်တော် lesson 6မှာသိချာအသေးစိတ်ပြောပြထားပါတယ်အဲမိနေလို့ရှိရင်တော့ပြန်ကြည့်လို့ရပါတယ် lesson 6မှာအဲ့ဒါဘာသာပြန်မယ်ဆိုရင်ဘာသာရေးလွတ်လပ်ခွင့်အခြေအနေဆိုတာကိုပြန်မယ်ဆိုရင် situation of religious freedom ဖြစ်ပါတယ်။နောက်တစ်ခုကဘလို့ရှိနေသလဲ။ဘလို့ရှိနေသလဲဆိုတာက interrogative question ဖြစ်တယ်။နောက်အဲ့တော့ how is လို့ပြန်ရပါတယ်။ဆိုရနဲ့ပတ်သက်လို့ကတော့သူ preposition ဖြစ်တယ်။နောက်ဆိုရနဲ့ပတ်သက်လို့ဆိုတော့ concerning လို့လည်းရေးလို့ရတယ်။ regarding လို့လည်းရေးလို့ရတယ်။Now, about, related to, in relation to, with regard to, regarding. အလုံးလုံးပြန်လို့ရတယ်။ဒီမှာကျွန်တော်က concerning နဲ့ယူလိုက်တယ်။ concerning ကပို့ပြီးတော့အသင့်လျော်ဆုံးဖြစ်လို့။အဲ့တော့ဒီဘာသာရေးလွတ်လပ်ခွင့်အခြေအနေဘယ်လိုရှိနေသလဲဆိုတော့လည်းပတ်သက်လို့ဆိုတဲ့ပုဂ္ဂိုလ်ဘာသာပြန်ရင်concerning how situation of religious freedom is ဆိုတာကိုရပါတယ်အဲ့ဒီမှာကိုသက်ထွေးနိုင်က main subject ရွှေပါရမီတောရဆရာတော်ရှင်စန္ဒာဓိကာကိုဆိုတာက main object အဲ့ဒီမှာသူ့ကိုအထူးပြုထားတာကလန်ဒန်မြို့ကိုကြွရောက်လာတဲ့ဆိုတဲ့ပုဂ္ဂိုလ်အထူးပြုထားတယ်အဲ့ဒါကတော့ adjective clause ဖြစ်တယ်BBC studio ထဲမှာဆိုတာက place တွေ့ဆုံမေးမြန်းထားတဲ့ main verb ရွှေပါရမီဒီရှေ့ဆုံးဟာတွေကိုเนาะဆိုတဲ့လက်ထက်မှာဘာသာရေးလွတ်လပ်ခွင့်အခြေအနေဘယ်လိုရှိသလဲဆိုတာနဲ့ပတ်သက်လို့အဲ့ဒီအထည်ကိုကျွန်တော်တို့ခဏဖယ်ထားရလို့ရှင်เนาะဟိုလန်ဒန်မြို့ကိုကြွားရောက်လာတဲ့ဆိုတဲ့ပုံကိုလည်းခဏလေးဖယ်ထားလိုက်ရင်ဘာရလဲဆိုတော့ရွှေပါရမီတောရဆရာတော်ရှင်စန္ဒာဓိကာကိုကိုသက်ထွေးနိုင်က BBC Studio ထဲမှာတွေ့ဆုံမေးမြန်းထားပါတယ်။ဆိုရဲ main sentence ကိုရပါတယ်။ main sentence ကို subject verb object place နေရာမှာထည့်ရလို့ရှိရင်ကိုသက်ထွေးနိုင် interviewed ရှီပါမီတောရဆရာတော်အရှင်စန္ဒာဓိက in BBC Studio ဆိုပြီးရပါတယ်။နောက်ကလန်ဒန်ကိုကြွားရောက်လာတဲ့ဆိုရဲ sub clause ကဆရာတော်ရှီပါမီတောရဆရာတော်ရှင်စန္ဒာဓိကကိုအထူးပြုတာအတွက်ကြောင့်သူကိုလန်ဒန်မြို့ကိုဆိုတော့ place to london ကြွားရောက်လာတဲ့ဆိုတော့ sub clause တော့ who came လို့ပုဂ္ဂိုလ်အထူးပြုတာအတွက်ကြောင့် who came လို့ပြန်ရပါမယ်အဲ့တော့လန်ဒန်မြို့ကိုကြွားရောက်လာတဲ့ဆိုတဲ့ clause ကိုဘာသာပြန်ရင် who came to london ဆိုပြီးရပါတယ်ဟောဒါကိုခုနရွှေပါမီတောရဆရာတော်ရှင်စန္ဒာဓိကနဲ့ထည့်လိုက်ပေါင်းလိုက်မယ်ဆိုရင်ရွှေပါရမီတောရဆရာတော်ရှင်စန္ဒာဓိက who came to london ဆိုပြီးရပါတယ်เนาะဒါက main object ဖြစ်လာပါတယ်အဲ့တော့ဒီမှာ
ဒီဟာကိုအကုန်လုံးကိုပေါင်းပြီးတော့ဘာသာပြန်မယ်ဆိုလို့ရှိရင်နောက်ခဏပြောလို့ပဲဆိုရသည့်လက်ထက်မှာဆိုတာက time during the term of new government ဘာသာရေးလွတ်လပ်ခွင့်အချိန်လေးဆိုတာက now situation of religious freedom ဘယ်လိုရှိနေသလဲဆိုတာက how is ဆိုတာနဲ့ပတ်သက်လို့က concern နေအဲ့တော့ concern နေ how situation of religious freedom is ဆိုတာကပုတ်တစ်ခုရတယ်နောက်တကကိုသက်ထွေးနိုင် interviewed ရွှေပါရင်တော်ဆရာတော်ရှင်စန္ဒာဒီက who came to london in bbc studios ရောက main sentence တကူရတယ်။ဒါလေးအကုန်ပေါင်းလိုက်လို့ရှိရင် active voice အနေနဲ့ကျွန်တော်ဒီလိုရေးလို့ရတယ်။ကိုသက်ထွေးနိုင် interviewed ရွှေပါရင်တော်ဆရာတော်ရှင်စန္ဒာဒီက who came to london in bbc studio concerning how situation ofreligious freedom is during the term of new government ဒါကိုပဲ passive voice နဲ့ပြန်ရေးမယ်ဆိုလို့ရှိရင် Sri Parami Dongya ဆရာတော်ရှင်စန္ဒာတိက who came to london was interviewed by Kutat Thweenai in bbc studio concerning how situation of religious freedom is during the term of new government active voice နဲ့ passive voice မှာကြည့်လိုက်လို့ရှိရင်ဒီစာကြောင်းမှာ passive voice ကပို့ပြီးတော့ဆိုလို့ကောင်းတယ်ရေးလို့ကောင်းတယ်ပြောလို့ကောင်းတယ်အဲ့တော့ကျွန်တော်သာဘာသာပြန်မယ်ဆိုရင်တော့ passive voice နဲ့ပဲဒီဟာကိုပြန်ပါမယ်အခုတော့ဒီလောက်ပါပဲနောက် lesson ကြားလို့ရှိရင်တော့ပို့ပြီးအရေးကြီးတယ်အဲ့တော့အသုံးနှုန်းနဲ့အပြောအဆိုတွေကိုကျွန်တော်ဆက်လက်ပြီးတော့တင်ပြသွားပါမယ်အလုံးကြမ်းမှချမ်းသာကြပါစေ။